မင်္ဂလာပါခင်ဗျာကျေးဇူးရှိရမယ်နေပါကျွန်တော်ဒီရှိမှာဒီမဟို MySQL Web Bench တွေကိုသုံးပြီးတော့မှ Data Modeling ဘယ်လိုလုပ်မလဲ Table ဘယ်လိုစောင့်မလဲပြီးတော့မှသူ Relationships တွေကိုဘယ်လိုသတ်မှတ်မလဲ Relationship တွေသတ်မှတ်လိုက်ခြင်းအဖြစ်ကျွန်တော်တို့ဒီတကယ်တမ်းဒီကျွန်တော်ရဲ့ data definition တွေမှာပါ table စီ definition တွေမှာဘာတွေပြောင်းသွားမလဲဆိုတာကျွန်တော်ကြည့်ကြည့်ရပါဟောကျွန်တော်ဒီတစ်ခါတော့ဗျာကျွန်တော်ဒီမှာ MySQL Web Bench မှာ model ဆိုရှိရဗျာဒီ object တွေရဲ့ notations อ่ะဘယ်လိုလဲပေါ့နော်ဒီမှာသူ့အနေနဲ့ဘယ်ပုံစံနဲ့ပြချင်တာလဲ web bench simplify ဆိုတဲ့ပုံစံနဲ့ပြောင်းကြည့်လို့ရတယ်ပေါ့နော်သူ့ရဲ့ data ပါပါလေးဆိုတော့သူကျွန်တော်ပုံကိုမြင်တဲ့အမြင်ပဲပေါ့ default ပုံစံ application foreign key application foreign key စီပဲပြချင်တဲ့ပုံစံပေါ့နော် object တွေပြတာပေါ့နော်ကျွန်တော်ဒါကြည့်မယ်ဆို object notations မှာကျွန်တော် web bench default ဆိုပြီးပေးလိုက်something ကျွန်တော်တို့ဒီမှာ model ဈေးမှာကျွန်တော်တို့ object notations ဈေးမှာဘာရှိသေးလဲဆိုလို့ရှိရင် classic ဆိုပေါ့ပုံစံရှိရောဒါ classic ပုံစံနဲ့ကျွန်တော်ကြည့်ခြင်းနဲ့ပဲပုံစံနဲ့ကြည့်ခြင်းလာလေပေါ့နော်ကျွန်တော်ဒါကြည့်လို့ရတယ်ဒါအရင်တော့ပုံစံနဲ့ကျွန်တော်ကြည့်ရတယ် web bench default ပြလို့ရတယ်ဒါ IDFT ပုံစံတည်းဒါသူတို့ရဲ့ဒီဟို ERD ရေးတဲ့စီရင်စည်းကမ်းတွေရဲ့ပုံစံတွေကိုကျွန်တော်ယူကြည့်လို့ရတယ်ဒါပေမဲ့ကောင်းလားလို့ညာဒီ web bench default တွေကိုကောင်းပါတယ်နော် default တိုင်းတွေဒါနဲ့ကြည့်ရအောင်အဆင်ပြေသလိုပဲဟိုဒီတိုင်းတွေကောင်းပါတယ်နောက်တစ်ခုကကျွန်တော်ဒီ arrange မှာဒီ auto layout ဆို layout ဒီကျွန်တော် auto ပြန်လုပ်ခိုင်းလိုက်ပြန်ဟုတ်ဆိုရရောက်ပါကြာဟောဒီအောက်ရောက်ပါမလို့ကြည့်လို့မကောင်းဘူးနော်table စီကျွန်တော် auto layout လုပ်ခိုင်းရတယ်ဒါပေမဲ့ဒါကတော့ကျွန်တော်စိတ်မကြိုက်ပါဘူးကျွန်တော် contact ရှိတယ်ဟုတ်နော် teachers ရှိတယ် teachers ရှိတယ် contact ရှိတယ်ဒါတော့ကျွန်တော်မြင်သာတဲ့ပုံစံပို့ကြည့်ကောင်းပါလေဒါ attend ရှိတယ်ဒီကြမ်းမှာကျွန်တော် post ရှိတယ်ဒီဒါကြိုက်သလိုထားလို့ရမှာပုံပုံစံမျိုးပေါ့နော်အဲဒါမှမဟုတ်ဒီအောက်မှာချထားလို့ရတယ်အခုမြင်သာတဲ့ဟိုချစ်ကောင်းတဲ့ပုံစံနဲ့ကျွန်တော်ထားလိုက်တာနည်းနည်းကြည့်ရတာလို့ရတယ်ပေါ့နော်အခုစီရှိလို့အတန်းလေးဖွင့်တယ်ဒီအတန်းလေးကိုသင်တဲ့ဆရာကြီးရှိဆရာကြီးနောက်ဒါဆရာကြီးဆိုဒီလို define လုပ်တာလည်းသင်ပြီးပေါ့နော်ဟောဒီခါကျတော့ grouping ဖွဲ့ကျင်တယ်ပေါ့ grouping ဖွဲ့ကျင်တယ်ဒါကျွန်တော်ဒီ master data တွေပဲဖြစ်တယ်ဆိုရင်ကျွန်တော်ဒီချက်မှာဟုတ်လေရရချေချောင်းရဒါကဘာမို့ပုံနေပါလဲဗောနဒါသူတို့တွေကဒီအဖွဲ့တွေမှာပါတယ်နော်အဲဆိုပြီးတော့မှကျွန်တော်ရေးထားမယ်ဆိုရေးထားလို့ရဒီလေရထဲမှာဒီ group ဖွဲ့ထားလို့မှဟိုကို ERD အရင်ကြီးတိုင်းဒါတော့ transition နဲ့ဆိုင်တာဒါတော့ banking နဲ့ဆိုင်တာဒါတော့ member management နဲ့ဆိုင်တာဒီ group တွေထပ်ဖွဲ့လိုက်ဖွဲ့လိုက်ရနာမည်ပေးထားလို့ရဘာမှတော့မဟုတ်ပါဘူးဗောနအဲဒါတော့ဟို master data ဗောဒီလိုမျိုးကိုကိုယ့်ရဲ့ဒီ diagram ဆိုတော့ကျွန်တော်ကမြင်တော့ဘယ်လို relationship ရှိရလဲဆိုတော့မြင်တော့ဒါဒီသုံးကြည့်လို့ရတယ်ဒါတော့ modeling ပါပဲကျွန်တော်ရေးထားတဲ့ဒီ diagram ဆိုတော့ကျွန်တော် database ကိုစောင့်ချင်တယ်စောင့်ချင်တယ်ဆိုရင်ကျွန်တော်တို့စောင့်ပြလာတယ် diagram ပြီးသွားပြီ okay ကြိုက်တယ် fix ဖြစ်တယ်ဆိုရင်ကျွန်တော်ကဒီ database ကိုသွားပြီးတော့မှဟို notation စီနေပြန်သွားလိုက်ပါမယ်ဒီ model ထဲမှာကတဲ့ relationship notations မှာဒါဒီ cross foot ဆိုတဲ့ပုံစံနဲ့သွားတာ classic ဆိုဒီပုံစံထုတ်လိုက်ဒါ classic ပုံစံဟုတ်လားဒါအမြင်ပိုင်းဆိုင်ရာပါဗျာ connect column ဆိုတော့ column စီ back column နဲ့ back column နဲ့ nested relationship ရှိရမယ်ဟုတ်ဒါလေးရတော့နည်းနည်းမသုံးဝင်တယ်ဒီပိုင်းဒီ class id က class id ကိုစံပြီး reference လုပ်နေဒီ teacher က teacher ရဲ့ id ကိုစံပြီး reference လုပ်နေပေါ့နော်အဲ contact ကဒီ contact ရဲ့ id ဒီပုံစံလေးရတော့နည်းနည်းကြည့်လို့ကောင်းမှာမသိဘူးပေါ့နော်တန်ရတော့ဒါ just view showing ပေါ့နော်အဲသူတို့တွေဘယ်လိုမျိုးပြရလဲဆိုတာပဲဖြစ်တယ်အဲဒါတော့သာလို့သမီးတို့ဒါဒီ model ဈေးရနေပြီးတော့မှာကိုဘယ်လိုပုံစံနဲ့ကြည့်ချင်တာလဲဆိုတာဟို UML ပုံစံနဲ့ကြည့်ချင်တယ် UML ပုံစံနဲ့ပြလို့ရတယ်အဲ model ထဲမှာကျွန်တော်တို့ဘယ်ပုံစံနဲ့ကြည့်ချင်တာလဲ classes ပြလို့ရတယ်ပေါ့အဲ connect to column ပြလို့ရတယ်ဒီပုံစံနဲ့လည်းပြလို့ရတယ်ဒါသူ့ရဲ့ဒီ data modeling diagram ကြီးရေးပုံရေးနေဒီမှာရှိရဲ့ဟာတွေကိုသုံးပြီးရေးသွားတာပဲဒါတော့တော်တော်များများအဆင်ပြေသလိုသုံးလို့ရပါတယ်ဗျအဆင်ပြေသလိုမြင်ရလွယ်တဲ့ပုံစံနဲ့ရေးလို့ရတယ်ဗောနော်အဲဒီလိုမျိုးဆွဲထားလိုက်ရတယ်အဲ့ဒီအခုဒါဆိုကျွန်တော်တို့ဒီ database ကိုဂျန်လေးလုပ်ကြည့်အောင်ဗျကျွန်တော်တို့ဒီ ERD ဘယ်လိုဆွဲမလဲဆိုတာတော့ကျွန်တော်ဒီတစ်ခေါက်ကဒါနောက်ဆုံးပဲဗောနော်နောက်ပိုင်းကျွန်တော်တို့ဒါကို YouTube ပြီးတော့ပဲဆွဲသွားကြမှာပါအရှိမတောင်းလျှောက်ကျွန်တော်ဒါကိုအရင်ကျွန်တော်အပြင်လမ်းနေဆိုရင်ဒီခေါက်ကိုစတင်ပေးပြီးတော့မှဒါနဲ့ပဲ data model လို့ပြောတယ် DDL လေးပါတယ်ကျွန်တော်တို့မသိနိုင်ဘူးဗောနော်ရေးဘယ်လိုရေးမလဲဆိုတော့ database ဆောက်ပြီးတော့ရင်ပြီးသွားရော SQL တော့ပဲကျွန်တော်တို့
တင်နိုင်တယ်အခုတော့ online တိုင်းဖြစ်တဲ့အတွက်ကျွန်တော်တို့ coding စီအများကြီးထုတ်ထားလို့ရတယ်အတွက်ဒီဒီယိုနဲ့ပဲ main လုပ်သွားတယ်ပြီးမှကျွန်တော်တို့ဒီလိုမျိုးဟို master data စီဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွန်းကြတာဖြစ်တယ်ပေါ့နော် data base မှာကျွန်တော်တို့ tool စီကျွန်တော်တို့ဒီလုပ်ချင်တယ်ပေါ့နော် tool စီကိုကျွန်တော်က create လုပ်ချင်တယ်ဆိုရင်ဆိုတော့ဘာလုပ်လို့ရလဲဆိုတော့ဒီမှာ synchronize model ကျွန်တော်ဒီလိုရေးလို့ရတယ်ကျွန်တော် model ကို synchronize လုပ်မယ်ပေါ့သူက channel connections อ่ะ MySQL connections ဆိုကျွန်တော်ယူထားတယ်ဒီမှာသူ default schema ဆို student db ရောမဟုတ်ရတာ MySQL ကျွန်တော် connection ပါတာပါ MySQL เนาะဆိုရင်ကျွန်တော်ပေးထားပြီဒါပါဆို just a connection လမ်းချိတ်လိုက်တာပဲ MySQL connection ကိုလမ်းချိတ်လိုက်တော့ connection လောက်ကြည့် database connect လုပ်တယ် connect ကြပြီရပြီဆိုရင်ကျွန်တော်စီမှာ share jdc student db ရနေပြီးတော့မှာ relational database ရဲ့ student db ကိုလမ်းပြီး synchronize လုပ်မယ်ဆိုကျွန်တော်ပြီးလိုက်ရပြီးတော့ continue ဆိုပြီးကျွန်တော်တို့လိုက်ပြီးရှင် continue ဆိုပြီးဆက်သွားရင်ကျွန်တော်တို့စီမှာ table စီကိုယ်ဘက်မှာ table တွေမရှိဘူး table တွေစောက်ပေးပါဦးအရင်ဆုံးပါဆို model စောက်တယ်ပြီးရင်တို့တွေကို table စောက်မယ်ဦးဆိုရင် DSQL ကျွန်တော်တို့ရေးရတဲ့ SQL တွေရေးရမယ့် DDL တွေအကုန်လုံးကိုသူက generate တစ်ခါလေးလုပ်ထားပြီးသားဖြစ်တယ်ဗျာ database engine ဆိုကျွန်တော် if not exists course ပေါ့နော် a course မှာဘာတွေပါလဲပေါ့ဒီ data သူလိုအပ်တယ်ကျွန်တော်ဆွဲရတဲ့ပုံကနေပြီးတော့မှဒီ database ကိုစောက်ဖို့အတွက် SQL ကို channel လုပ်ထားပြီးသားပါအဲ့တော့ execute လုပ်လိုက်ရရှင်ကျွန်တော်ကဒါပါလို့ဆိုတော့ဟိုဒါဒါဆိုကျွန်တော် database ရတာလိမ့်မယ်ပေါ့နော်ဟို home mode ကျွန်တော်ကြည့်ကြည့်အောင်ပေါ့နော်အဲကျွန်တော်ဒါဟို exit လုပ်ရအောင်ဟို exit လုပ်ရအောင်ကျွန်တော်က sprint တက်မှာလုပ်ထားတဲ့ဟာကြီးလုပ်ကြည့်ပါလိမ့်ဟုတ်ကဲ့ MySQL ဆိုပြီး -u root ပေါ့နော်minus b admin ဆိုပြီးဝင်လိုက်တယ် show databases ကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်စောစောလုံးက jdc student db ဆိုတာအခုဒီမှာရှောက်သွားပြီပေါ့နော်အဲနေပေါင်းများကျွန်တော် drop database drop database ဆိုပြီးတော့ jdc student db student student db ကျွန်တော် jdc student db ကျွန်တော် drop ပြန်လုပ်လိုက်ပေါ့နော်ကျွန်တော်ဒီမှာ show database ကြည့်လိုက်မယ်ဆိုတာမရှိတဲ့နေတာအဲ့ဒီနေထားမှာကျွန်တော်သွားပြီးတော့မှဒီ diagram set တွေထပ်ပြီးတော့မှ database ဆိုပြီးတော့မှ synchronize model ကျွန်တော်ဒီကောင်ကို synchronize model model နဲ့ကျွန်တော် synchronize လုပ်မယ်ဆိုပြီးကျွန်တော် continue လုပ်သွားပြီးတော့မှဟုတ်ဟဲ့ပေါ့ oh sorry ဒါပါလဲဆိုဒီမှာ student db ဖြစ်နေလို့ကျွန်တော်ဒါ connection မှားခဲ့တာကြာကျွန်တော်ဒါပြန်ပိတ်လိုက်အောင်ပြန်ပိတ်လိုက်အောင်ပေါ့နော်ကျွန်တော်ဒါစောက်စောက်တုန်းက student db ဆိုရှိနေပြီ။ကျွန်တော် database ဆင်မှာပေါ့နော်။ my connection ဆိုရှိရော။သူ့ကိုကျွန်တော်တို့ကဟုတ် close တော့ဒီကောင်မှားနေတာပါ။ကျွန်တော်စောက်စောက်တုန်းက edit ဆိုပြီး။သူ့ရဲ့ဒီ schema name ဆိုကျွန်တော် student db မဟုတ်ပြ။ကျွန်တော်တို့ဒီ my sql ကိုပြလိုက်အောင်။ကျွန်တော်စပြီးတုံးလုံးကမှားခဲ့တာပေါ့နော်။စတုံးလုံးက student db ဆိုရှိရေ။တော့မှဖြတ်ပလိုက်လို့မရှိတော့တာပေါ့နော်။ဒါဆို connection double click နေတာဆိုတော့ချိန်ပြီးသားဖြစ်သွားလိမ့်မယ်ပေါ့နော်။ချိန်ပြီးသားဖြစ်သွားလိမ့်မယ်။okay ဒီတော့ခဏပြေးလိုက်အောင်ပြေးလိုက်အောင်ပြီးတော့မှဒီ schema ကိုကျွန်တော်ကဒီ database ဆိုပြီးတော့မှ synchronize with model ဆိုပြီး model ကို synchronize လုပ်လိုက် MySQL database တော့ MySQL database insert လုပ်ထားရင်ရှိပြီးသားဗျသူ့ကိုလမ်းချိတ်ထိုင်လိုက်တာပေါ့နော်ချိတ်ပြီးတော့မှတကယ်တမ်းဒီ schema တွေပြီးတော့မှ RDBMS မှာသူ့ကို create လုပ်ပါမယ်ဆိုပြီးတက်မှတ်လိုက်ပြီဆိုရင်ကျွန်တော် continue ဆိုကျွန်တော်သွားလို့ရှိရင်ဒါဒီ SQL ကို generate လုပ်လိုက်မယ် execute ဆိုရင်စတောက်ကမှာဒီ SQL တွေကို run ပေးသွားလိုက်မယ်။ run လိုက်လို့ရှိရင်ကျွန်တော်ဒီမှာ show database ဆိုတာကြည့်မယ်ဆိုရင်ကျွန်တော် JDC student db ဆိုတာတွေ့လိမ့်မယ်။အဲ့ဒီကိုကျွန်တော်က use ဆိုပြီးတော့မှ JDC student student db ဆိုပြီးတော့ကြည့်ပြီးတော့မှ show tables ဆိုတာကြည့်ရင်ကျွန်တော်စောစောစောင့်ထားတဲ့ class တွေ class teacher တွေ context တွေ course teacher တွေပါထားပြီးသားဖြစ်နေတယ်။ DSC guest ကိုဆိုရင်ကျွန်တော်ကြည့်မယ်ဆိုရင် course တွေကျွန်တော်ရေးထားရယ် the set ဖြစ်တယ်ပေါ့နော်အော် colon ချင်တဲ့ပုံစံတိုင်းကျွန်တော်စောစောလုံးက diagram set မှာ model လုပ်ထားခဲ့တဲ့ database ပုံစံတိုင်း database ကိုတစ်ခါလေး generate လုပ်ပေးနိုင်ပါတယ်လုပ်ပေးနိုင်ပါတယ်ပေါ့နော်တချို့ tools ရှိရယ်ကျွန်တော်ရေးလိုက်တယ်ဆိုရင် DDL လေးထွက်လာတယ်ဒီ MySQL web page တော့တစ်ခါလေးအဲ့ DDL ကတစ်ခါလေး run ပြတာဖြစ်တဲ့ကျွန်တော်ကတော့ဒီ MySQL database သုံးနေဆိုရင်ဒီ MySQL web page ကိုသုံးပြီးသွားတာများတယ်ပေါ့နော်အတိအကျပါလေဆိုကျွန်တော် model ရေးလိုက်တယ်ပြီးသွားပြီဆိုတော့ synchronize with model ဆိုပြီး model ကို synchronize လုပ်ရတာ ਨੇ database တစ်ခါလေးထွက်လာတယ်ပေါ့
ဆိုတော့ကျွန်တော်တို့ဒီတစ်ခေါက်ကတော့ကျွန်တော်တို့ဒီလောက်ပါပဲဗျာကျွန်တော်တို့ဒါပါလဲဆို MySQL web page ဆိုဒီ database တစ်ခုကိုဘယ်လို create လုပ်မလဲပေါ့နော်အမနေ့ကကြာရင်တော့ကျွန်တော်တို့ set ပြီးသွားကြတာကဟိုကျွန်တော်တို့ပါသွားချမလဲကျွန်တော် normalization theory ဘက်ကိုကျွန်တော်တို့သွားလိုက်ကြရအောင်ပေါ့နော် order database ကိုကျွန်တော်တို့တိစောက်တဲ့စဉ်းစားတဲ့အခါမှာဒီလို normalization phase ကိုကျွန်တော်တို့လုပ်သွားလိုက်ဆိုလို့ရှိရင် first normalization second form first form second form third form ဒီသုံးခုကျွန်တော်ပြလာလို့ရှိရင်ကိုရေးထားတဲ့ database ကမှန်သလားမှားသလားပေါ့နော်အဲ့ဒါနဲ့ check လုပ်သွားလို့ရပါတယ်အဲ့အဲ့ဒါကိုကျွန်တော်တို့ဒီမျက်ပန်းစပြီးတော့မှလေ့လာကြရအောင်ဒီတစ်ခေါက်တော့ဒီလောက်ပါပဲဗျာအားလုံးကျေးဇူးတင်ပါတယ်အဲ GDC ကမင်းဖြစ်ပါတယ်ဗျာ